အားလုံးပဲမင်္ဂလာပါ Performance Chain Channel ကြီးကနေကြိုဆိုပါရစေ။ဆိုတော့ဒီနေ့မှာတော့ကျွန်တော်တို့ Premier League ပွဲစဉ်24ရက်ကြာတာပရီးမနက်ဗိုလ်ဝိညာဉ်မှာကစားမဲ့ပွဲစဉ်လေးတွေကျွန်တော်တို့ဒါပြောသွားဖို့ရှိတယ်။အဲဟိုနေ့ကတော့ကျွန်တော်သိတယ်မလားဟို Manchester United တို့ပွဲစဉ်လေးတွေနဲ့တခြားပွဲစဉ်နှစ်ပွဲနဲ့ကျွန်တော်ပြောခဲ့တယ်ပေါ့။အဲဒီနေ့ကတော့ဒါ Premier League ပွဲစဉ်24အဖြစ်ကစားမဲ့တွေမှာကြာတာပရီးမနက်မှာကစားမဲ့ပွဲကောင်းနှစ်ပွဲရှိတယ်။ကျွန်တော်ပြောခဲ့လို့ပဲကျွန်တော်ပွဲစဉ်တိုင်းတော့ကျွန်တော်တင်ဆက်ပြီးတော့မှာမဟုတ်ဘူး။ဒါပေမဲ့ပရိသတ်တွေစိတ်ဝင်စားလောင်းမဲ့ပွဲစဉ်လေးတွေကိုပဲကျွန်တော်တို့ဒါအချက်လက်လေးနဲ့ပြောသွားမှာပေါ့။အဲချယ်ဆီကတော့ပွဲစဉ်24မကန်ဘူးပေါ့နော်။မကန်ဘူးမို့ကန်ပြီးသွားပြီပေါ့ချယ်ဆီက။ကျွန်တော်တို့သူတို့ကလက်ရှိမှာပေါ့နော်ဒါအဲဒူဘိုင်းမှာထင်ပါတယ်နော်။သူတို့ဒါ FIFA Club World Cup သွားကစားရမယ်ဆိုတဲ့အခါကြီးကျတော့လက်ရှိပွဲစဉ်24ကိုပြီးခဲ့တဲ့ဇန်နဝါရီ19ရက်နေ့မှာကစားခဲ့ပြီးသား။အဲ့ဒီမှာ Brighton နဲ့ဝမ်းဝမ်းကြတဲ့ပွဲစဉ်ပေါ့နော်။ဆိုတော့လက်ရှိကြောင့်လက်ရှိမှာ Chelsea ပွဲစဉ်ကဒီတစ်ပတ်မရှိတာပါနော်။ဆိုတော့ okay ဒီတစ်ပတ်မှာ Spurs နဲ့ Southampton, Manchester City နဲ့ Brentford ဆိုပြီးတော့ကျွန်တော်နှစ်ပွဲပြောသွားခြင်းနဲ့ဒီပွဲနှစ်ပွဲကဟိုတည်ရမလားပရိသတ်တွေအနေနဲ့ဒါကြည့်မယ်ဆိုလို့ရှိရင်လည်းကြည့်တဲ့ပွဲစဉ်တွေပါနော်။ဒါကြောင့်မှာ okay ပထမဆုံးကတော့ Spurs နဲ့ Southampton ဒီပွဲကကျွန်တော်တို့ဒါအားလုံးပဲတိတိတိုင်းပဲ February 10ရက်နေ့မနက်ပေါ့နော်။ဒါကြာတာပရိမနက်2နာရီ15မှာကစားမယ် Spurs အသင်းရဲ့အိမ်ခွင်းမှာလက်ရှိမှာကျွန်တော်တို့အနေနဲ့စပါးကအန်တိုနီယိုကွန်ဒီရဲ့လက်ထက်မှာပရီးမီးယားလိမှာအင်မတန်ကောင်းနေတဲ့တင်ပြီးလို့ရှိရင်တို့အပ်ပီပလာပွဲစဉ်မှာဆိုလို့ရှိရင်လည်းဒါဂိုးပြက်နိုင်ရခဲ့တယ်ပေါ့ဟယ်ဒီကိန်းဂိုးတွေပြန်တွင်းနေပြီဆိုတော့စပါးအသင်းရဲ့ဘက်မှာကအင်မတန်ကိုကောင်းတဲ့အနေအထားတွေရှိနေပြီဆိုတော့လက်ရှိမှာစပါးကပရီးမီးယားလိမှာလည်းတို့ကအဆင့်ခွန်မှာသာရှိနေတာတခြားယူနိုက်တက်တို့နော်ဒါဝက်ဆန်တို့ထက်နော်အာဆင်နယ်တို့ထက်ပို့ပြီးတော့ပွဲစဉ်တွေကျော့နေကစားထားတဲ့တင်လက်ရှိမှာအဆင့်ခွန်မှာရှိနေပြီမဲ့စပါးကပွဲစဉ်20ကစားပြီးသွားပြီ11ပွဲနိုင်ထားတဲ့3ပွဲတည်ကြပြီးတော့6ပွဲထိရှုံးထားတယ်အဲ့ဒီ12ပွဲမှာတိုက်စစ်က26ကိုရထားတယ်ခံစစ်က24ကိုပြီးထားရတယ်နီးပြားပြတဲ့အန်တိုနီယိုမလာခင်ကစပါးအသင်းရဲ့ခံစစ်ကတော်တော်ကိုစူးစူးဝါးဖြစ်ခဲ့တယ်လို့တိုက်စစ်ကလည်းဘာမှကူမရခဲ့ဘူးဒါပေမဲ့အန်တိုနီယိုကွန်ဒီရဲ့လက်ထက်မှာအတိုင်းအတာတစ်ခုထိသူတို့အနေနဲ့ပေါ့နော်တကယ်တိုးတက်မှုတွေအများကြီးအဖက်ဖက်ကရှိခဲ့တယ်ကစားမရရဆလို့ချင်းလည်းပဲပေါ့နော်အန်တိုနီယိုကွန်ဒီရဲ့နေ့စဉ်တွေထဲမှာမြန်မြန်ဆန်ဆန်လိုအပ်တဲ့အချိန်တော်တွင်အထိုင်ကျနိုင်ခဲ့တယ်။နောက်ပြီးလို့ရှိရင်လည်းပဲအသင်းမပြောင်းခဲ့ရတဲ့ Harry Kane ကလည်းဂိုးတွေအများကြီးပြန်သွင်းလာတယ်။လက်ရှိနောက်ပိုင်းမှာ Harry Kane ကပြန်ကောင်းလာတယ်။ဒါအပြင် Son Heung-min လည်းပြန်ကောင်းနေပြီထင်တယ်နော်။ Son Heung-min လည်းပြန်ကောင်းနေပြီဆိုတော့ Chelsea အဆင်နော်ဆိုတော့စပါးအသင်းရဲ့ဘက်မှာအဖက်ဖက်ကအန်တိုနီယိုကွန်ဒီရဲ့လက်ထက်မှာကျင်းနေဆရာတွေရှိလာတယ်ဆိုတော့ဒီနေ့ပွဲစဉ်ဆောက်တဲ့နေ့ပွဲမှာလည်းသူတို့အတွက်မလွယ်ပြီမဲ့နိုင်သွားဖို့အတွက်အခွင့်အရေးရှိနေတယ်။ဒါပေမဲ့ခက်တာကသူတို့ရှင်ပြန်ရမယ်တင်ကဆောက်တန်တန်။ဆောက်တန်တန်ဆိုတာကနော်မန်ချက်စတာစီးတီးလိုမျိုးလက်ရှိမန်ချက်စတာနော်ဗာလဲပရီးမီးယားလိမှာထိပ်ဆုံးကအမှတ်ဖြတ်ပြီးတော့ဥဆောင်နေတဲ့အတင်းကိုနှစ်ကျော်စလုံးတည်ရကြောင်းကစားထားတဲ့အတင်းမျိုးအင်မတန်ကိုရေချင်းချင်းတဲ့လောက်ရောက်ဖက်ဆယ်ဟော့ရဲ့နော်ဆောက်တန်တန်အတင်းကကစားမအနေထားရကြည့်မယ်ဆိုလို့ရှင်တော့တိတ်ပြီးတော့ကောင်းနေဆိုတဲ့ကစားမတွေလက်ချိုးရည်လို့ရတယ်သူတို့ကလပ်တင်ကဒါအားလုံးနဲ့တည်တဲ့အချိန်မှာလည်းသူတို့ပြင်တော့ပြောကြရမလို့ဘူးနော်တိုက်စင်မှုဒါဒန်နီအင်းစ်တို့ပါတော့နော်ဒါဂျန်နစ်ဗက်စတက်ကလေးကိုသူတို့တွေလက်လွတ်ထားတယ်ဒါပေမဲ့သူတို့ကလပ်တင်မှာရှိတဲ့ကစားမတွေကရောက်ဖက်ဆယ်ဟော့ရှေကျွန်တော်တို့ဒါနီးစနစ်ထဲမှာအများကြီးအံဝင်အောင်ကစားထားတဲ့ကစားမတွေနော်ဆိုတော့သူတို့ရဲ့နီးစနစ်ကဒါပေါ်တော့ဒါအင်မတန်ကိုစိတ်ဝင်စားဖို့လေကောင်းတယ်ဆိုတော့လက်ရှိမှာဆောက်တန်တန်ကတော့ပရီးမီးယားလိအဆင့်ဆက်နေမှာရှိနေတယ်နော်22ပွဲကစားထားတဲ့5ပွဲပဲနိုင်ထားသေးတယ်နော်10ပွဲထိတည်ကြတာတယ်ရှုံးပွဲက9ပွဲပဲရှိသေးတယ်ဒါဟာတတော်ကိုချီးကျူးရမယ်လို့ကျွန်တော်ပြောလို့ရတယ်။ဘာလို့လဲဆိုတော့လက်ရှိမှာရှုံးပွဲနဲတာဆိုလို့ဘန်ဟုတ်အောင်ဆုံးအဆင့်20မှာရှိနေတဲ့ဘန်လီ10ပွဲရှုံးနေထားတာရဲ့အဆင့်7မှာရှိနေတဲ့ဆောက်တန်နဲ့နော်9ပွဲရှုံးနေထားတာလည်းပဲရှိတာ။ Chen ရဲ့အသင်းတွေကတောက်လျှောက်ဆိုလို့တည်တယ်မလားဟိုအောက်ကအသင်းတွေနဲ့ဟိုသူတို့ရဲ့အထက်မှာရှိတဲ့အသင်းတချို့ကသူတို့နှစ်သင်းတည်းရှုံးပွဲတွေများတယ်။ဆိုတော့ဒီဆောက်တန်ကတော့ကျွန်တော်တို့တည်တယ်မလားဟိုကစားမအင်အားချုပ်ယွင်းမှုကြောင့်သူတို့အနေနဲ့နိုင်ပွဲတွေညော်နေနေတယ်ပေါ့နော်တိုက်စစ်မှာဆိုလို့ရှင်လည်းပဲဒါအဆုံးသတ်မဲ့တိုက်စစ်မှုမျိုးကတကယ်ယူချင်းရှိတဲ့ကစားမတွေကရှားတယ်ဆိုတဲ့အခါကျတော့ဂိုးတွေပါရောတိတ်မရဘူးဒါပေမဲ့ခံစစ်မှာတော့အတင်းလိုက်ဖွဲ့ကြည့်ပုံအတင်းလိုက်ကစားဟုကတော်တော်လေးကိုကျွန်တော်လက်ခံဘယ်လိုပြောလဲဆိုတော့တော်တော်လေးကောင်းနေပေါ့နော်အင်မတန်ကိုကျွန်တော်နေတာအားရကျင်းနေစရာအတင်းမျိုးဆိုတဲ့အခါကျတော့စပားအတွက်အမှန်တမ်းပြောမယ်ဆိုရင်တော့အိမ်ငွင်းဖြစ်တယ်ဒါပေမဲ့ကျွန်တော်ကတော့လွယ်လွယ်နဲ့နိုင်လိမ့်မယ်လို့ကျွန်တော်မထင်ဘူးဘာကြောင့်လဲဆိုတော့ဆောက်တန်တဲ့ကစားပုံကအင်မတန်ကိုတော်တော်ကိုကောင်းနေအတင်းမျိုးဆိုတဲ့အခါကျတော့နီးပြားဖြစ်တဲ့အန်တိုနီယိုကွန်ဒီကသူတို့ရဲ့ဒီပေါ်တော့စပါအသင်းရဲ့ကွင်းမှာအာလာပေါ့နော်သူတို့နေတာနိုင်ပွဲရောက်ဘူးကျူးပန်းသွားမယ်ဟိုတနေ့ကသူတို့အဖီဖလာမှာလည်းနိုင်တာလေဆွန်အောင်မင်းလည်းပြန်ပါနေပြီဟယ်ဒီကိန်းကလည်းဂိုးတွေတွင်နေပြီလူကက်စ်မိုရာတို့လည်းရှိတယ်ကစားမအားပြမှုတွေလည်းဇန်နဝါရီမှာလှုပ်ထားတယ်ဆိုတော့ပို့ပြီးတော့ကောင်းလာမယ်ဒါပေမဲ့အကယ်၍နိုင်တော့မှတကူပဲပေါ့ဗျာเนาะကျွန်တော်အမြင်ကတော့ဆိုတော့ဆောက်တန်ကဒီနေ့ပွဲစဉ်မှာအဝေးကွင်းဖြစ်တဲ့အသင်းဒီလေးဖြစ်ပြီးမဲ့เนาะအနည်းဆုံးတော့တက်မှတ်ယူသွားနိုင်နေမယ်လို့ကျွန်တော်ထင်တယ်เนาะဆိုတော့ဒီနေ့ပွဲစဉ်ဘက်တရူညီကတော့ဒါဘလို့ထင်လဲကကွန်မန့်မှာဝင်မှတ်ချက်ပြီးသွားခဲ့တယ်ဗျာကျွန်တော်ကတော့ဒီကနေ့ပြောလို့ကျွန်တော်ဆောက်တန်ဘက်ကိုအများကြီးမျှော်လင့်ထားတယ်ပေါ့เนาะဆိုတော့ဒါပေမဲ့စပါးအသင်းမှာကတော့ကစားမအားပြမှုတွေကိုတကယ်ကောင်းတဲ့ကစားမတွေပေါ့လက်ရှိ
ကွန်ဒီရဲ့လက်ထက်မှာလည်းတိုးတက်မှုတွေရှိလာတယ်ဆိုတော့အများကြီးကျွန်တော်အနေနဲ့တော့စောင့်ကြည့်ရမယ့်ပွဲမျိုးပါဒီပွဲကနော်ဆိုတော့ okay အဲနောက်တစ်ပွဲကကျွန်တော်တို့ကမန်ချက်စတာစီးတီးနဲ့ဘရန့်ဖို့တင်ရဲ့ပွဲဒီမှာဒီပွဲကလည်းကျွန်တော်တို့ကစပါးတို့နဲ့တစ်ချိန်ချင်းမှာကစားသွားမယ်ဖေဖော်ဝါရီလ10ရက်နေ့မှာ2015မှာရှင်းပိုင်းကစားသွားမယ်ဒီပွဲကကျတော့ကျွန်တော်တို့ကမန်ချက်စတာစီးတီးရဲ့အိမ်ဝင်တွားကစားရမယ်ဆိုတော့ဘရန့်ဖို့အတွက်အများကြီးမျှော်လင့်ချက်မရှိဘူးစီးတီးဟာလည်းရှိပရီးမီးယားလိမှာနော်ကျွန်တော်တို့ကမေးခွန်းထုတ်စရာမလိုအောင်ကောင်းနေတဲ့အသင်းမျိုးကြိုက်တဲ့ကစားမကိုထည့်ကစားအဆင်ပြေနေတဲ့ဆိုတဲ့အသင်းမျိုးကိုဘရန့်ဖို့ကလက်ရှိမှာတွားကစားလို့တော့အဆင်ပြေဘူး။နောက်ကျတော့လက်ရှိမှာမန်ချက်စတာစီးတီးကအဆင့်1မှာရှိနေတယ်။23ပွဲကစားထားတဲ့18ပွဲနိုင်ထားတယ်။3ပွဲတည်ကြပြီးတော့2ပွဲပဲရှုံးနေထားသေးတယ်။အဲ့ဒီ23ပွဲမှာတိုက်စစ်က55ဂိုးတည်းရထားတယ်။လက်ရှိပရီးမီးယားလိမှာသူတို့ရဲ့ဂိုးပိုသွင်းထားတာဆိုတော့58ဂိုးဆိုတဲ့လီဗာပူးတင်းပဲရှိတယ်ပေါ့နော်။ခံစစ်က14ဂိုးပေးထားတယ်။ကျွန်တော်တို့နေတာပေးဂိုးအနည်းဆုံးအသင်းလို့ကျွန်တော်ပြောလို့ရတယ်။ဒီခါကျတော့လက်ရှိမန်ချက်စတာစီးတီးရဲ့ပုံစံကဘလူးမန့်ကိုကျင်းတဲ့တင်းကျင်းနဲ့တွားရှင်လို့မရတဲ့အနေထားနော်ဒါဒုတိယနေရာကလီဗာပူးတင်းကိုတောင်းပါသူတို့ကနော်ဒါ12မှတ်လာမသိဘူးသူတို့ဒီ12မှတ်မဟုတ်ပါဘူးနော်၄ရှိတော့ okay နော်ဆိုတော့ဒါ10မှတ်ကျော်ဖြတ်ထားတယ်ဆိုတော့ဒါဟာတော်တော်လေးကိုမန်ချက်စတာစီးတီးရဲ့ဘက်ကအင်မီဒန်ကောင်းနေဆိုတဲ့သိတယ်မလားနော်ဆိုတော့ဟိုကျွန်တော်တို့အနေနဲ့အထားပဲနော်ဆိုတော့ဒါ9မှတ်လောက်သူဖြတ်ထားတယ်ဒီမှာ9မှတ်နီးပါ10မှတ်ပေါ့နော်ဆိုတော့ထားပါokay တစ်ဖက်ကသူတို့ကစားမဲ့တင်းကကျတော့ဘရန့်ဖို့ကရာသီအစမှာတော်တော်လေးကောင်းမွန်ခဲ့တယ်ဆိုပေမဲ့လက်ရှိနောက်ပိုင်းပွဲစဉ်တွေမှာတောက်လျှောက်ဆိုလို့ရှုံးပွဲတွေကြုံလာရတယ်။ဟောဒါအပြင်ပေါ့နော်သူတို့ကဘယ်လိုပြောမလဲဆိုတော့တခြားအသင်းတွေနဲ့ပွဲစဉ်တွေနဲ့ပိုကစားထားတယ်ဆိုတော့ဒါတန်းစင်းစုံနဲ့မလွတ်တဲ့အသင်းတွေကျွန်တော်ပြောလို့ရတယ်။ဟောဘရန့်ဖို့ကအဆင့်14မှာရှိနေတဲ့23ပွဲကစားထားတယ်။6ပွဲနိုင်5ပွဲတည်း12ပွဲတည်းရှုံးပြီးတော့23ပွဲရထားတယ်။ဟောအဆင့်18ကဝက်ဖို့ကကျတော့15မှတ်ပေါ့နော်။အကေးဝက်ဖို့က22ပွဲပဲကစားထားသေးတာ။အမှန်တည်းပြောမယ်ဆိုတော့ဟိုဘရန့်ဖို့အတင်းတွေလည်းတန်းစင်းစုံကိုပြန်မရောက်ဖို့အတွက်သူတို့ဒီရနိုင်ဒီမှာအများကြီးကြိုးပမ်းမှုလို့ဒါပေမဲ့ဒီနေ့ပွဲစဉ်မျိုးမှာမန်ချက်စတာစီးတီးနဲ့ဘရန့်ဖို့လိုပွဲစဉ်မျိုးမှာကျွန်တော်အများကြီးရှင်းပြဖို့လိုမယ်လို့ကျွန်တော်မထင်ဘူးစီးတီးဟာအင်မတန်ကိုရည်ချင်းရှိတဲ့အတင်းမျိုးဖြစ်တယ်နော်ဘရန့်ဖို့အနေနဲ့ဘလောက်ပဲကောင်းကောင်းမန်ချက်စတာစီးတီးကိုအများကြီးဒုက္ခပေးနိုင်တယ်မျိုးကျွန်တော်မထင်ဘူးနော်ဆိုတော့ okay ဒါပေမဲ့ကျွန်တော်တို့သူတို့နှစ်သင်းရဲ့နောက်ဆုံး5ပွဲအခြေအနေတွေကိုကျွန်တော်ကြည့်ကြအောင်အဲမန်ချက်စတာစီးတီးရဲ့နောက်ဆုံး5ပွဲကတော့เนาะကျွန်တော်ပြောစရာမလိုဘူးပြန်เนาะဖူဟန်တင်းကိုလည်း FA ပလာမှာဖူဝင်နေနိုင်တယ်ပြီးလို့ရှိရင်ပေါ့เนาะ Chelsea ကိုလည်းပေါ့เนาะ Premier League မှာ1 season နိုင်တယ်အဲမန်ချက်စတာစီးတီးကပေါ့เนาะသူက Sweden Town လို့ခေါ်တဲ့ပေါ့เนาะအတင်းကိုလည်းဒါ FA ကမှာ away game 1-4 နဲ့နိုင်တယ် Arsenal ကို away game 1-2 နဲ့နိုင်တယ် Brentford ကိုပထမကြော်ကသူတို့ဒီ away game မှာ0-1 နဲ့နိုင်တယ်ဆိုတဲ့အခါကျတော့နောက်ဆုံး5ပွဲမှာ5ပွဲစလုံးအနိုင်ရထားတဲ့အတင်း Brentford ကကျတော့ကျွန်တော်အနေနဲ့နောက်ဆုံး5ပွဲကြည့်မယ်ဆိုရင် Everton ကို4-1 နဲ့ရှုံးတယ်ဝူဘာဟန်တန်ကို 1-2 နဲ့ရှုံးတယ်မန်ချက်စတာယူနိုက်တက်ကို 1-3 နဲ့ရှုံးတယ်လီဗာပူးတင်းကို 3-0 နဲ့ရှုံးတယ်လို့ဆောက်တန်တန်ကိုလည်း 4-1 နဲ့ရှုံးထားတဲ့အတင်းဆိုတော့နောက်ဆုံး5ပွဲမှာ4ပွဲကပရီးမီးယားလိဂ်4ပွဲစလုံး5ပွဲစလုံးရှုံးထားတယ်ဒါဟာအင်မတန်ကိုဆိုးဝါးတဲ့လက္ခဏာလို့ကျွန်တော်ပြောလို့ရတယ်နော်ဆိုတော့အခါကျတော့ပထမအကြော့ကလည်းအိမ်ကွင်းမှာသူတို့ကောင်းကောင်းကစားနိုင်ခဲ့ပြီမဲ့ 1-3 နဲ့ရှုံးသွားတယ်ဆိုတော့ဒုတိယအကြော့မှာမန်ချက်စတာစီးတီးတင်းကိုဘရန့်ဖို့ဘလူးမန့်ရှင်နိုင်ဖို့အတွက်မရှိဘူးလို့ကျွန်တော်ထင်တယ်ဆိုတော့စီးတီးတင်းရဲ့ဘက်ကအနည်းဆုံးတော့ဒါ 2-0 လောက်နေတော့နိုင်သွားလိမ့်မယ်လို့ကျွန်တော်ထင်တယ်ဆိုတော့ယူကရိုနီရောဘလူးထင်ရလဲမန်ချက်စတာစီးတီးနဲ့ဘရန့်ဖို့ဘယ်တင်းကအသာရသွားနိုင်မလို့ယူကရိုထင်လဲဒါတော့တိတ်တော့ခံမှန်းမှုအတွက်ခင်းလိမ့်မယ်လို့မထင်ဘူးเนาะဒါစီးတီးတင်းရဲ့ဘက်ကဘယ်နှကူတွင်းနေမလို့ထင်လဲကွန်မန်ဒီမှာဝေးမချက်ပြီးသွားခဲ့ဖို့ကျွန်တော်မျှော်လင့်ပါတယ်ဆိုတော့ကြည့်ရှုအားပေးခဲ့တဲ့ညီကူများအားလုံးကိုကျေးဇူးပါနောက်နေ့ဗီဒီယိုလေးတွေမှာဆက်လက်ကြပါမယ်အားလုံးကိုကျေးဇူးပါ